အခုကျွန်တော်တို့ဒီနေ့တဲမဲ့ဟိုတယ်တစ်ခုကတော့ထပ်ရောက်ပါပြီဒီဟိုတယ်နာမည်ကတော့စီတင်ပတူနံပဲဖြစ်ပါတယ်ဒီစီတင်ပတူနံကကျွန်တော်တို့ဒီမှာကအခုကျွန်တော်တို့ဘုကင်လုပ်ကြည့်တာအရတော့ဒီမှာ1000ဘတ်1000နဲ့ရတာဒီဟိုတယ်ပဲရှယ်တာအသက်သာဆုံးပဲကျွန်တော်တို့အခု check in ကတော့2နာရီလို့ပြောတယ်ဒါပေမဲ့ကျွန်တော်တို့1နာရီထိုးကနီးလောက်ကိုတော့ကျွန်တော်တို့ရောက်လာတယ်ပေါ့နော်တော့ဒီဟိုတယ်ရဲ့ lobby ပဲဖြစ်ပါတယ်ဟုတ်ပြီနော်check in ဝင်လာအများကြီးနော်စင်းတယ်ဒါစီတင်ရဲ့နောက်ထပ်ဟိုတယ်တစ်လုံးကျွန်တော်တို့ဒီမှာ check in ဝင်ပြီးတော့ဒီဘက်မှာဆက်သွားရတယ်ဒါအဖြစ်ပဲကျွန်တော်2012တောင်းအောင်ဒီမှာအားတဲပြီးရနော်အဲတော့ဘယ်ဘက်မှာပဲတဲရတာအခုကဒါအဖြစ်ဒါကအခုကျွန်တော်တို့တဲမဲ့ဟိုတယ်ပဲဖြစ်ပါတယ်ဒီဟိုတယ်ကတညောဘတ်1000 yes temperature automatic automatic not change นะครับ oh this is a room temperature allow 30 minutes this down okay yes ဒီမှာ begin data လည်းပါတယ်ဝါဘရနာလားမဟုတ်ဘူးနော်ဒီတိုင်းပဲ landslide ဟုတ်ဆိုတော့ဒါကတော့ကျွန်တော်တို့အခုအစ်စ်ရောက်တဲ့ဟိုတယ်လေးရဖြစ်ပါတယ်ဒါဘတ်1000ပဲပေးရတယ်ဒါဆို2ယောက် single bed 2 bed နဲ့whatever bed ပေါ့နော် whatever bed မှာပါမယ်ပြီးလို့ရှိရင်ဒီဘက်မှာဆိုရဲဗီဒီယိုတစ်လုံးပါတယ်ဒီဘက်မှာဆိုလို့ရှိရင်လည်းဒီမှာဟိုပါပေါ့ကျွန်တော်တို့ဟို sales box လည်းပါတယ်ဒါအဝတ်ချိတ်ရတဲ့နေရာလည်းပါတယ်မစိုးကြည့်ရတယ်ဘတ်1000အောင်ဒါဒီပတူနန်ထဲမှာဆိုတန်နဲ့ပြောအောင်နော်ကျွန်တော်တို့တခြားဟိုတယ်တွေသွားကြည့်ရ1400ပြင်ဒါဆိုလို့ရှိရင်မှာentertainment business toilet တော့ရေချိုးခန်းရတယ် shower room ရတယ်ဒီမှာတီးတန့်မယ်တယောက်ကတော့ AC ချိုးလို့ရတယ်ဒါကဒီမှာဆိုလို့ရှိရင်လောလောမဲ့ဆွဲကုန်ပါမယ်ဒီလက်တာလေးပါမယ် TV လည်းပါတယ်ပြီးတော့ကျွန်တော်တို့အခန်းကဒါထိတ်ဆုံးအခန်းဖြစ်နေတဲ့အတွက်လမ်းမကိုလည်းနှမ်းကြည့်လို့ရတယ်ကဲအဲ့ဒါဆိုအခန်းရပြီဆိုတော့ကျွန်တော်တို့မနေ့ကတဲခဲ့တဲ့ဟိုတယ်ကတော့အခန်းကကျွန်တော်တို့ကအမှန်မှန်ကျွန်တော်တို့တည်ထားတာ12နာရီခွဲ1နာရီလောက်ဆိုရပြီလို့ထင်ထားတာသူတို့ကမဟုတ်ဘူးတဲ့2နာရီမှဒါပေမဲ့2နာရီမှတော့မှကျွန်တော်တို့ပေးတဲ့အခန်းကပြဿနာဧည့်သည်က late check out ဆိုတော့တဲ့ကျွန်တော်တို့ကဘယ်ချိန်မှဝင်ရလဲဆိုတော့ဟိုတော့မှ3နာရီလောက်မှအခန်းထဲကိုစဝင်ရတယ်နည်းနည်းတော့အဆင်မပြေဘူးပေါ့နော်ဒါပေမဲ့ဒီဟာကတော့တော်တော်အဆင်ပြေတယ်ဒါကျွန်တော်လွန်ခဲ့တဲ့2012တုန်းကလာတော့ဒီမှာတစ်ခါတဲဘူးနောက်ပိုင်းဟာတွေကကျွန်တော်ဟိုဘက်တခြား metro တို့ gateway တို့မှာပဲတောက်လျှောက်တဲတာပေါ့နော်စီတင်အဲတော့တစ်ခါတဲဘူးကျွန်တော်တဲတော့ဟိုတယ်ကကျွန်တော်တို့ခုနက check in လုပ်ကြတယ် passport တွေပါပေးရ reception မှာပေးရတဲ့ဟိုတယ်ဒါပေမဲ့သူကဒါစီတင် apartment 2ဆိုပြီးသူ apartment ပုံစံကိုပြန်လုပ်ပြီးတော့မှဒီမှာ reception မရှိဘူးဟိုဘက်ကနေ check in ဝင်ပြီးတော့မှဒီမှာအခန်းတွေကိုသူပေးတာဖြစ်ပါတယ်ဒါကတော့ဟိုတယ်ရဲ့6လမ်းလေးဖြစ်ပါတယ်ဘတ်1000ကတော့ဒီဟိုတယ်တန်တယ်လို့ကျွန်တော် recommend ပေးခြင်းတယ်ပြီးတော့ဒါကဗမာတွေအတွက်အကောင်းဆုံးနေရာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီနေရာကပတူနန်ကကျွန်တော်တို့ဗမာတွေအတွက်အဆင်ပြေတယ်ကျွန်တော်တို့ဒီမှာဈေးဝယ်တာတို့ဘာလို့ဆိုလို့ရှိရင်တိတ်အဝေးသွားကြမလို့ Platinum နီးတယ် Central One နီးတယ် Big C နီးတယ်နောက်ပြီးတော့ Night Market နဲ့လည်းနီးတယ်ဆိုတော့ဒီနေရာကကျွန်တော်ဗမာတွေအတွက်အကောင်းဆုံးနေရာလို့ပြောချင်တယ်ခန်းနံပါတ်ကြီးတာခန်းနံပါတ်က2ဟို200နဲ့ဟို3 4လွာ3လွာလား302ဟိုတိန်ဟိုတောင်သုံးခန်းပဲတက်လေကထွက်ဒီမှာဆိုလို့ရှိရင်တော့ lobby area ပေါ့နော်ဒီမှာလည်းရှိတယ်ကျွန်တော်ထုတ်ပြပါထားလို့လည်းရတယ်ရန်စင်ပြေဟို luggage နဲ့
ဒါကကျွန်တော်တို့ lobby ဝင်ချင်းသူကတော့ဒီမှာပြောထားတာကျွန်တော်တို့ဒီမှာဝင်လို့ရှိရင်တဲ့ဟိုအထဲထဲဝင်တဲ့ scan ကတ်လေးနဲ့ဝင်တဲ့ပြီးလို့ရှိရင်ထဲကပြန်ထွက်ခလုံးနှိပ်ပြီးပြန်ထွက်ဆိုပြီးပြောထားတယ်